Nyari tempat dengan isinya ဆရာဘုရားရှင်ဟောကြားတော်မူခဲ့တဲ့တရားများစွာဖြင့်သူဝနာဓမ္မစက်တော်ထဲမှာပြစ္ဆုတ်ပံစက်ကြောင့်အတိတ်စက်ကြောင့်စက်ကြောင့်တစ်ခုရှိတယ်အဲ့တော့ဒီနေ့ပြစ္ဆုတ်ပံစက်ကြောင့်ဖြစ်တဲ့မိဘကိုပြုစုလုပ်ကြည့်တဲ့ယဟန်တမအကြောင်းကိုဒီနေ့ဟောကြားပြမှာဖြစ်တယ် ဆရာဘုရားရှင်ဘောဓိဉာဏ်အောက်မှာသစ္စာ၄ပါးတရားကိုသိပြီးဘုရားဖြစ်ကိုရောက်တော်မူတယ်။တရားဖြစ်ကိုရောက်ပြီးတဲ့အခါမှာဝိနည်းသတ္တဝါတွေကိုကယ်တင်ဖို့ရန်အတွက်တရားဓမ္မတွေကိုဟောကြားတယ်။တော့သာဝတိပြည်မှာအနာတဘိတိဆောက်လုပ်တဲ့ဇေတဝန်အကြောင်းကြီးရှိတယ်။ဝိတာကံ เจ้ามาดีซ้อลุลุได้เนี่ยปุบายงเจ้าได้กี่ชื่อไอ้ตาวุฒิกีมาเมษาเตยาชื่อ25วาเจดวงเจ้ามาก็19วาปุบายงเจ้ามาก็6วาสุสุปองตาวุฒิกีมา24วาเนี่ยมาสู่พี่แล้วอาตมาปิรบุได้อินเดียနိုင်ငံမှာက တိုင်းကြီးစစ်ချောက်တိုင်းရှိတယ်အဲ့တိုင်းကြီးစစ်ချောက်တိုင်းထဲမှာဒီကောသလတိုင်းရဲ့မာဂရတိုင်းရဲ့ဆိုတာတကယ်အကြီးဆုံးတိုင်းတွေဖြစ်ကြတယ်တာဝတိပြည်ဆိုတာကောသလတိုင်းထဲမှာရှိတဲ့ပြည်နယ်တစ်ခုပဲတော့ဦးဇနုမြန်မာနိုင်ငံမှာဆိုတာရန်ကုန်တိုင်းလို့မန္တလေးတိုင်းလို့ဆိုတာလုံးစီကားတယ်တိုင်းဒေသကြီးပေါ့စီပွားရေးအချက်အချာကြတယ်တိုင်းဒေသကြီး အဲ့တော့ငယ်ကလူတွေရန်ကုန်မှာလာဆုနေကြတယ်မန္တလေးမှာလာဆုနေကြတယ်ဒီတမောင်းပဲပေါ့နော်မြတ်စွာဘုရားရဲ့တတ်တုံးကတိုင်းစစ်ချောက်တိုင်းရှိပြီမဲ့ဒီကောသလတိုင်းနဲ့ဘာကရတိုင်းကအကြီးမားဆုံးတိုင်းကြီးတွေဖြစ်တော့စီးပွားရေးကုတိုင်းရောင်းဝယ်ရေးအစဉ်ပြေတဲ့တိုင်းကြီးတွေဖြစ်တော့အခြားတခြားပြည်နယ်ကတခြားတခြားတည်ရွာကလူတွေကအဲ့ဒီမှာလာပြီးတော့အခြေချကြတယ်ကုတိုင်းရောင်းဝယ်ရေးတွေလာလုပ
ဒီကအချက်ချာကြတဲ့တောင်တိဒီမှာတရင်ဆုံးပြီးတော့သာသနာပြုရမှာ45ဝါပါเนาะ25နှစ်က25နှစ်ကတောင်တိဒီမှာတရင်ဆုံးပြီးသာသနာပြုတယ်ဂျန်နဲ့20ကတော့ဘိုးဘိုးတိတိပေါ့တဝါစတဝါစမာဇုပြီးသာသနာပြုတယ်ကောင်းပြီအဲ့တော့မြတ်စွာဘုရားရှင်ကအဲ့ဇေရဝံကျောင်းတို့မှာတရင်ဆုံးတဲ့အချိန်ပုဂ္ဂိုလ်ယုံကျောင်းတို့မှာတရင်ဆုံးတဲ့အချိန်ဆိုလူတွေလာကြတယ်နေ့လည်းလာတယ်ညလည်းလာတယ်လူတွေရတယ်လူတွေကဘယ်နှပိုင်းလာလို့ရှိရင်ဘုရားမှုရှိတဲ့တရားတော်တွေပဲဆုံးခဲဝယ်ဖို့စေအာဟာရတွေယူဆောင်ပြီးတော့ကျောင်းကိုလာကြတယ်ဘယ်နှပိုင်းဆိုတော့ဒီစားစရာတွေကတ်လို့ရတယ်မိုးလာပိုင်းညနေပိုင်းကျောင်းကိုလာတယ်ဆိုရင်အဖျော်ရည်တွေယူလာကြတယ်ပန်းတွေနတ်သားတွေယူလာကြတယ်ညနေဘက်ကျတော့တရားတော်တွေကိုအစားတော့ကတ်လို့မရဘူးအစားတော့တွေကတ်လို့မရတော့သူတို့ဖြော်ရည်တွေယူလာတယ်တုံမလူတွေပြားရည်တွေထောပက်တွေယူလာတယ်စစ်ပစ္စည်းတွေယူလာတယ်ပန်းတွေလက်လာတွေယူလာတယ်ဒါချစ်တော့ကဘုန်းကြီးကျောင်းကိုလာတဲ့အခါမှာလူတွေဟာမလာလည်းမလာကြဘူးဆိုတော့သူတို့ပြောတာပဲမနက်ပိုင်းဆိုရင်စားပွဲတော့ဝယ်လေယူပြီးလာကြတယ်ညနေပိုင်းဆိုရင်ဖြော်ရည်တွေစစ်ပစ္စည်းပန်းတွေလက်လာတွေယူလာကြတယ်တော်ရည်လေးပိုင်းတဏှာတို့များကိုစားစရာကတ်လို့မရဘူးဒါတော့အစိုးရတက္ကသိုလ်ဘက်ကပြီးထားတယ်။မင်းရမှလည်းပဲတူတီးတွေရည်လေးပိုင်းမတင်ရအောင်မနေ့ပိုင်းပဲပူဇော်ရတယ်ဆက်ပိုင်းမထုတ်ပြန်ပြန်ဆွရတယ်။မြန်မာလူမျိုးတွေကတနေ့ကိုတူတီးတွေကိုဘုရားဆင်မှာတင်ထားလေးရှိကြတယ်။တနေ့ကိုမတင်ထားရပါဘူးနော်။ဆက်နေပိုင်းမထုတ်ခင်မှာပြန်ဆွ။ညနေပိုင်းဆိုရင်တော့ဖြော်ရည်တို့ကတ်မယ်တော်တော်ရည်ကတ်မယ်ပန်းတွေစီမီတွေကတ်မယ်ပေါ့။ရမဏိယတက္ကရာကမကြီးကိုမေးကြတယ်။ညနေကသူ့ဟာပြောတယ်တဲ့။နော်။ညနေကဘုရားပန်းမပူဇော်ရဘူး။ညနေကဘုရားပန်းပူဇော်ရင်နော်ခိုက်တက်တယ်လို့ဘာလို့ပြောတယ်။အခုဒီမှာကြည့်လေ။တာဝတိဒီမှာလူခဏဂရေရှိတယ်နော်။လူခဏဂရေမှာ၅ဂရေကအရိယာတွေဖြစ်နေတာ။ငဂရေလောက်ပဲပုထုဇဉ်ပဲရှိတာ
Eh ngah kiri tu Arya buku dia jauh lebih ada kamarnya di bawah ni juga ada sudah pahle. Kamarnya di bawah ni juga ada. Eh lo, kamarnya di bawah ni aku pernah buat orang musuh yang mahuk bawa. Tapi lo mesti nama ni tu dia cakap jauh ni jalan, cakap ini jalan. No Arya tu lo kau ni dikurangkan kamarnya di bawah pun jauh tu aku pernah bawa ni juga ada. Kamu ini mana ni juga ada. Jauh aku juga buat ni. เพราะอาจารย์เนี่ยไปสวยช่วยปูโซรู้ญาณเนี่ยไปนั่นน่ะดิปูโซรู้ญาณเนี่ยญาณไปสวยจริงๆสีนี้ดิปูโซรู้ญาณเนี่ยไอ้ก้าวนี่ไอ้เนาะดูนี่ก็ไอ้โหลนี่ยอญาณยอไม่สอบเบี้ยสีโตยเอาไปแล้วเตียรีมาจ้ะเลยส่งแค่ไปโบสถ์ช่วยดีเนี่ยปูโซจ้ะเนี่ยตะนี่เนาะไอ้นี่มาตาวุฒิดีมานี่ สิกฤตจวยว่าเนี่ยปฏิตาตะอูชื่อเลยป่ะตะอูรีก็ตาตะอูรีก็ตาဖြစ်တယ်ปฏิตาเลยอ่ะသူရဲ့အိမ်ပေါ်ကနေပြီးတော့လမ်းမပေါ်ကိုလှမ်းကြည့်လိုက်အိမ်ပေါ်ကနေလမ်းမကိုလှမ်းကြည့်လိုက်တော့လူတွေဟာဆုံးခဲပဲဘောဇင်းတွေကိုတဲဆောင်ပြီးတော့ဘုန်းကြီးเจ้าကိုတွားနေကြတာကိုသူမြင်တယ် ဒီလိုတွေဘယ်သွားနေကြတာလဲလို့သူမေးလိုက်တော့ဘုရားစီကိုသွားကြတာတရားနာမလို့သူ့မှာလဲပါရမီတက်ခံတာရှိနေတော့လေဘုရားဘုရားတရားနာကိုသွားကြတယ်လို့တကယ်လဲကြားလဲပါသူလဲတရားနာကြစိတ်တွေဖြစ်လာတယ်နော်အပါရမီနဲ့ဆိုင်တယ်ပါရမီနဲ့ဆိုင်တယ်အချို့ဘုန်းကြီးတော့အရင်ခေါ်ရင်တော့မလိုက်ကြဘူးလေနော်ဘုန်းကြီးတော့သွားရအောင် တရားနာရအောင်ဥပုသ်ရအောင်လက်ခဲ့ပါအောင်ခေါ်တာကိုလိုက်ကြတယ်ညာကြီးပါရမီနဲ့ဆိုင်တယ်ဟိုဒီတထေးသားကြတော့သူ့ကိုဘယ်သူမှခေါ်စရာမလိုသူ့အလိုလိုစိတ်ကဖြစ်လာလူတွေဘုန်းကြီးတောင်းကိုသွားနေတာကိုမြင်တော့သူလည်းလိုက်ချင်တယ်အဲ့ဒါသူလည်းလိုက်သွားတော့ဘုန်းလူတွေနဲ့ရောပါပြီသူလည်းဘုန်းကြီးတောင်းကိုလိုက်သွားအဲ့တော့မြတ်စွာဘုရားထံမှာတရားတွေနာ တရားနာရင်နာရင်လည်းသူ့မှာတရားတရားတွေဖြစ်တာ။ဒါလဲဆိုတော့ဒီဘုရားဟောတဲ့တရားဓမ္မတွေကိုလိုက်လာကျင့်သုံးရှင်တဲ့စိတ်တွေဖြစ်လာတယ်။ဟိုနာယုံတတ်တတ်နဲ့မဟုတ်ဘူးပေါ့။တချို့ကဘုဒ္ဓတာဖြစ်ရင်တရားနာတာတွေရှိတယ်၊စာဖတ်တာတွေရှိတယ်။ဆိုတော့ဘုန်းကြီးတွေတော့မှစာတင်တာတချို့ကဘုဒ္ဓတာဖြစ်တင်တာတွေအများကြီးပဲ။တကယ်ကြည့်ကြင်ကြလို့သင်တဲ့ပုံစံတွေနည်းလာတော့တာပေါ့။အခုဒီတရ
ဟာဒီဘုရားဟောတဲ့တရားတွေကိုကိုယ်တိုင်ကျင့်ကြံနေစိတ်တစ်ပါးမှဖြစ်တာဘုရားဟောတဲ့အဆုံးအမတွေကိုကျင့်ကြံခြင်းတာမတူစင်းစားတယ်ပေါ့နော်ငါလူ့ဘဝမှာကျင့်လို့ရမလားဒီတရားတွေဆိုတာရတော့ရတယ်လူ့ဘဝမှာလူ့ဘဝနဲ့တရားအထုတော်ဘုရားဟောတာရတယ်ဒါတွေနဲ့ပြည့်ပြည့်စုံစုံစင်စင်ကြဲကြဲကျင့်ဖို့ကမလွယ်ဘူးလူ့ဘဝမှာကကြတော့ဦးဇင်းတိလာထိမ့်မယ်ဆိုရင်၅ပါးတိလာထိမ့်နိ
မိသားစုကိစ္စတွေရှိသေးတယ်စီးပွားရေးတွေရှိသေးတာပေါ့အဲစီးပွားရေးတွေမိသားစုတွေရှိနေတော့ယဟန်တော်တွေထိမ့်တယ်လို့မျိုးပါတိမပ္ပသာဝရတိလ220ခေါ်တဲ့တိလကိုမထိမ့်နိုင်ဘူးလူရည်ရတယ်220ခေါ်တဲ့တိလကိုမထိမ့်နိုင်အဲအလုံးစုံထိမ့်နိုင်10ပါးတိလပဲပေါ့အဲ့ထက်တပိုဝိပဿနာတရားတွေကိုအထုတ်မယ်ဆိုရင်လည်းနေနေကြကြအချိန်ပြည့်အာမထုတ်နိုင်ဘူးလေအားလည်းရည်ရည်ရှိမှယနေ့ခေတ်ဆိုရင်တနည်းဝင်ရုပ်ပရက်တွေအလုံးသားရက်တွေမှာအထုတ်လို့ရမယ်နေနေအာမထုတ်နိုင်ဘူးအလုပ်တွေမှာနော်အချိန်ပြည့်ပေးလိုက်ရတယ်မိသားစုတွေလည်းအချိန်ပြည့်ပေးလိုက်ရတော့တရားကအပြည့်ဝအာမထုတ်နိုင်ဘူးဒီခါတည်းကအလုပ်ကပြန်တဲ့အခါမှာညမိုးချုပ်တဲ့အခါကျမှအထုတ်ရတာမျိုးလည်းရှိတယ်ညသူစဉ်းစားနေတာလူဘဝနဲ့ဆိုရင်ဘုရားရဲ့အဆုံးအမတွေကိုပြည့်ပြည့်စုံစုံနဲ့မကျင့်နိုင်ဘူး။စင်စစ်ကြေနဲ့ကြည့်ဖို့မလွယ်ဘူး။စင်စစ်ကြေနဲ့ကြည့်ဖို့မလွယ်ဘူး။ယဟန်ဘုရားနဲ့ဆိုလို့ရှိရင်တော့မိသားစုတွေကိုစော့၊စီးပွားရေးတွေကိုစော့၊လူမှုကိစ္စအကုန်နိုင်ငံရေးတွေအကုန်စော့ဖုန်ကြီးဆိုတာလေ။လူမှုရေးမှလည်းမပေါ့၊နိုင်ငံရေးမှလည်းမပေါ့။အကုန်စော့ခွာပြီးတော့နေရတာဆိုတော့ဒီယဟန်ပြည့်စင်တွေဘုရားဟောတဲ့အဆုံးအမတွေကိုစင်စစ်ကြေနဲ့ကျင့်နိုင်တယ်။ပြပြစုံစုံလည်းကျင့်နိုင်တယ်။စီပွားရေးတော့လည်းပူဇော်ရမလို့၊စားရေးတော်ရေးလည်းပူဇော်ရမလို့။မိသားစုလည်းမရှိတဲ့အခါကျတော့
ဒီနေ့ကမှလည်းဦးဇင်းကြံအထုတ်ခွင့်ရတယ်။တိရဒေဝနဲ့စကြအောင်ကျင့်နိုင်တယ်။တမာရီဒေဝပဒနာဒီကိုလည်းချိန်ပြီးအထုတ်နိုင်တယ်။တော့ဒါဒီသောင်းလေးစဉ်းစားနေတဲ့စကားပါ။ဒါကြောင့်ငါဘုရားရှင်ရဲ့အဆုံးအမတွေကိုပြည့်ပြည့်စုံစုံကြည့်ခြင်းနဲ့စင်စင်ကြဲကြည့်ခြင်းနဲ့ဒါကြောင့်ငါယဟန်ဝုမယ်။ကြည့်နော်။တရားတထိုင်ကလေးနဲ့ယဟန်ဝုရှင်စိတ်ဖြစ်သွားတာ။နော်တရားတထိုင်ကလေ
ဘုဂူရီရှိပါတယ်တရားဓမ္မတွေကိုလေ့လာနာယူမှတ်သားပြီးတော့ရဟန်းဖို့ပြီးတော့ကိုယ်တိုင်ကြည့်ချင်တဲ့စိတ်တွေဖြစ်လာကြတာများကြီးပဲဥဒ္ဓရောရှင်နေဥဒ္ဓရောဒီနေ့ကျောင်းတိုက်ထဲမှာတော့မှအချုပ်အွန်လိုင်းပေါ်ကဝီလီတရားတွေနားထောင်ပြီးရဟန်းဖို့ရောက်လာတဲ့ပုဂ္ဂိုလ်တွေဒီနေ့ထဲမှာဒီနေ့ထဲမှာနားထောင်တဲ့ဒီနေ့ဆက်တော့ခုနေ့ထဲမှာပြောတော့နော်ဒီနေ့ဆက်တော့ဆက်တော့ခ
ဒီတရေသားလေးဒီတဏှာဘုံကိုဝင်လာတာဒီဘာလို့ဝင်လာတာလဲဆိုတော့ဘုရားရဲ့အဆုံးအမတွေကိုပြည့်ပြည့်စုံစုံစိတ်ဆင်းခြင်းနဲ့တိကျအထုတ်ချင်ပါတယ်။ဒါပေမဲ့ဆရာဘုရားတို့ဒီမှာမိဘတွေခွင့်မပြုဘဲနဲ့ရဟန်းဝင်ဖြစ်နေတဲ့စိတ်ဖြစ်နေတာ။အခုလည်းဒီတရေသားလေးကတရားနာရင်းနဲ့တိကျအထုတ်လို့ဆိုပြီးတော့ဝင်လာကြတာပေါ့။ဝိနည်းတရားတွေနားထောင်ပြီးတော့တိကျအထုတ်ခြင်းလို့ဆိုပြီး
Tapi mana, kau ni tu bayar siapa? Kau ni doa apa? No, siapa mana? Ani kan, mana diri dia? Mana wanita dia? Tadu naro ya cium dia, wili cium dia, wili lagi ni buat apa? Tadu nama, jangan doa ni, nama hari cium, nama hari lain naya apa? Ada ni, siapa mana? Ni ni kan, mana diri dia lagi ni apa? Di yang hari ni apa? Tu dia tu sih naya suami mana apa? Apa dia ada kebiasaan dia? Usia zaman ni, ni kan hanya sahaja dia. Ini dia buat dia ni. Di ni kita cuma ada, ada jima mungkin ada apa kuda tiri juga dia. Jadi ada jima mungkin ada. Hei, mana usia zaman ni, ni kan hanya berdiri je. Muka aku kau ni mandi aku tu je. Biarlah. No, malam ni ada jini berzi. Bahu tu dah lebar, tapi sahun ni berzi. Hari ini usia zaman ni boleh dia ni. Jadi kalau dia orang ada biru asal ni nyai dia ni dia, lupa ni nyai peran ni dia. ไม่ยากหรอกไม่ยากหรอกเนาะพยายามสิให้อุบลียากะเนาะเราไปสาดิตัดดีไปสิเนาะเราไปตัดจีนไปสิเสียดมานะดินนี่ก็แกงานนี่ดีกว่านี่ยากะเนาะงานนี่ยากะเนาะอาบัติเนาะงานนี่มันเนี่ยอาบัติเนาะอุดียังนี่เลยว่าเสียดมานะงานนี่จะดีวุ่นนี่ดีแต่ลีลาดีอยู่เนาะงานนี่จะมีแรงหาจามะ ตาวที่จี้อันนี้ดีกว่าลูกดูยาวเบาเนี่ยเด็กตัวเดิมมาตัวอันนี้เด็กอัดจบเลยจวนนี้ตัวยาวกว่ามีผิวผิวตรงเท้ามันเดียวอัดจบเลยตัวเท้ามันเดียวอัดจบแต่ตอนนี้จ่ายตัวเลยก็สั้นนิดจ่ายตัวเลยมีบารีนั่นเลยลงมาสาบิสายุสั้นตัวเลยไม่ชิวโอ้ดีเนี่ยคือดูเทลิโฟมีเลยไม่ชิวเองนั่นเด็กเลยไม่ชิวหรอกลงมาสั้นตัวเดียวดีละสั้นนิดจ่ายตัวเลยมีบารีนั่นสั้นตัวเดียวสั้นนิดจ่าย อัตนาโมตัวอัตุนี้สุดโต่งอัตุเช่นนั้นโหดียาหมอนก็จะล้มอัตุเสร็จไปมีบารีเนี่ยวิ่งเลยตัวเนี่ยมาเดียอัตุมีอัตุเสร็จไปตอนนี้จารวัตุนี่ใช่ไงโตเท่าขี้ตัวยังให้ตัวยาวหลายตาวุติยานี่ขี้ตัวเองเนี่ยตู้เจ้ามาเดียขนาดดาวเวนเดียร์เราเนี่ยแต่เราดูเลยยังให้เราดีเนี่ยมาด้วยอะไรจามิสุรุ่งไอ้อาณาลุยยังให้หมดตัวมีเลยเช่นนี้เดียร์นาราเนี่ยดูวิโรตาวุติยานา เอาที่อะไรนะสุรบิสวาสยานิโกงยานะเจ้ามายานะเช่นไรวุฒิราชิมกุลเนี่ยซาชิเดะบัดนี้มันจะจีดีกว่านิโกงยานะเจ้ามายานะตอนนี้มีนาบุญเนาะอาชีพยาคนนู้นเจ้ามาจ้าบาลนิโกงยานะอาลักษณ์สิริยาบาลเนาะไอ้ตัวมีบารีอะไรเนี่ยตัวติชนาบุญเนาะแสดงว่าจีดีมีบารีเนี่ยเคยลาเกล้าจามีอาตเรียมามายาวุฒิสัตว์ลงมาเจรจาสุรบิสวาสยานิโกงยานะเบียร์ละสิ่งที่จะเบียร์ละติชนาละแล้วตัวเบียร์เช่นเนี้ย ไอ้ตาวุฒิปีมาเลยเป็นอะไรมาเป็นยักษ์กว่าเดิมมาเป็นอะไรมาเลยที่ที่มีตาสุดทุกข์สิได้เช่นนี้ตีเราตีเราเพราะเช่นนี้ไอ้ที่มีตาสุดจะนั่งไม่มีอะไรเช่นนี้มันย้อนเชื่อมาวุ้นฮะมาพิจารณาเช่นนี้ย้อนบอกว่าที่มีตาอยู่อะไรที่ตาจะรู้เลยที่อุปเสงบุตรที่ตาลงมาตีหัวอาการนุกูลงตาลีอาการนุอุเสงมาตีตีเราดูว่าเช่นนี้ไอ้มาตีเช่นนั้นมาเนี่ยไอ้มีตาสุดจะมาเนี่ย เซนก้องเสียอยู่ไอ้มีดาวสูงจังหวะด้วยไอ้ลงมาเนี่ยเสียก้องอยู่ไอ้ลูกเราจะตรีดาอุเซนเนี่ยปวดที่เชนมาแล้วบอกไม่ไหวบาดีบาดีชิบงี้เลยมันตีบุ๋มปวดที่เชนมาแล้วอันนั้นเนี่ยเชนยังย้อนจะมาแล้วเชนลงอีโรเชนยังไอ้ดีมีดาวสูงมาตัวอุริตอนตาลีตรีดาเดียวสิเดลีไอ้ตรีดาลีก็พยายามจะมาพยายามมาบิดอ่ะยังให้หมดตัวเลยยังให้หมดตัวเลย เมื่อตอนเราตอนนี้แบบไม่ดีอู้เนี่ยตุ้ดตาลีอ่ะเนาะไอ้ตุ้ดตาลีอย่างเงี้ยหูเบี้ยก็แบบไม่ดีอู้เลยเจ้าตัวนี้ไอ้ที่ยังให้หมดใจเชียงอาซาบีรอไอ้ประเทศมีตาดูซีว่าจะได้แบบเชียงอีมีบารีกันแต่ที่เล็กจีนอะไรข้าจ้าเจ้าท้าวน้องแข็งตาดูมีอะไรไม่ใช่หูตาดูมีสิ่งตุ้ดเนี่ยไปสั่งเนี่ยสิ่งที่อุตส่าห์เรียนรู้ตัวมาดีกันเลี้ยงกูจ้าเลยเลี้ยงจะกูจ้าเลย มวยเรียนมวยเรียนก็จะเนี่ยแล้วเวลาที่เราเรียนก็พูดว่าจะเนี่ยรู้ตัวมาดีกันพวกเราเรียนยาวไปเลยสิว่าอุตส่าห์เรียนภาษาอังกฤษจะเรียนถ้าจะอันนี้ตัดทิ้งจีเรียนยาวเนี่ยก็สิว่าอุตส่าห์เรียนภาษาอังกฤษจะเรียนถ้าจะอันนี้ตัดทิ้งจีเรียนยาวเนี่ยก็สิว่าอุตส่าห์เรียนภาษาอังกฤษจะเรียนถ้าจะอันนี้ตัดทิ้งจีเรียนยาวเนี่ยก็สิว่าอุตส่าห์เรียนภาษาอังกฤษจะเรียนถ้าจะอันนี้ตัดทิ้งจีเรียนยาวเนี่ยก็สิว่าอุตส่าห์เรียนภ
tenang siapa ni boleh ni dia jalan, mata ni siapa kena ini, tapi
no? Iba na ba ha? Lebih mah kalle soya bi tausa niya resro. Betad niya mah izgah o bujaji nih, mukha na nih lobi, no? Ero, kini mah ubi jadi kaya. Nana ini lebih dia jala. Tak macam ni, nana puni boleh lagi usul ni, nabi bade aku lupa macam mana. Tapi nana puni boleh lagi nabi bade aku lupa ni mah. Kau ni sebab itu tangsa ni ada semu yang begini. Macam ni tu, kau macam mana nak cipta kalau mana benda ni ini jahat. Agar tu tu yang ada itu ambil, ha, pura. Kalau ni jahat, kalau cimia biasa, eh, nabi mah tangsa ni ada sura. Pujian yang kau jual sama bukia, ada demi doa, bina bina, no, demi doa, bina, hulu lembi mah nongsa dia ada sebab demi doa kami, saya jual demi doa mana bina, agak tu uzi ada tajuk nasi dia, ada uzi nasi tu apa nasi tu, no, nasi dia mah tak mesti kan, no, nasi dia tak mesti bukian tu, nasi dia ni bina nama bukian berapa ni, bina nama guru juga nasi dia ni, sudah, agak tu guru ada tajuk habis kan biar, cuci mah. Alah sebab sebenarnya dia orang lain baru rumah ni, dia orang luar rumah. Kalau di zaman itu sebenarnya Julai tu, di zaman itu sebenarnya Julai baru, dia orang India ni, dia orang baru luar bintang luar ni, dia orang dia orang baru tahun tahun lalu dia orang macam ni aku. Anak, kereta itu sebenarnya, cacing kiri tu apa, tahu tak ibu tua? Tahu tak ibu jauh dekat aja, tahu tak ibu mana nak kuasi, jauh dekat ibu tua ni mana, zaman itu jauh ibu tua ni mana. Cikgu dong kan, kau ni jauh ni kan, luaran mana sih, luaran mana sih, luaran mana sih? Jadi kita mana jauh ni kan, luaran dia kau, luaran dia kau. Cikgu dong kan, jauh sana luaran mana sih? Kalau zero jauh ni kan, tahu tak luaran mana kau, luaran mana? Kalau tahu ni juga jauh dah tu senar ni kan, berapa mana? Luaran kau tahu mana? Kau ini jauh kau tahu mana? Mana tu? Kalau tu senar aku, agak luca kau lara solo. Nabi bari, naga tu ya umah, ni ya umah. Lutut bari itu loh jinnya. Tapi pun jangan macam mana mahu tau. Lepas dia luar rumah ni, siwa ini luar rumah solo. Pun jangan nama mana mahu tau, dia boleh tua mana mahu tau, dia le nama mahu tau. Kalau ngan nausong ni ni orang, pun jangan bawa le umah bari. Tu sebenarnya main luar ni. Nabi bari orang ngan Beijing tu dia luar ni. Lutut bibi saya kan, pernah aku dia mampu tau, bau tu najis mampu tau, dia le najis mampu tau, macam, nausong ni, pernah aku kerana om, dia nak le om ni susu dia, lutut tu ada le, mampu tau apa ni, pun jauh tu ada le, mampu tu sebab ni nak. Ini sih mana sahaja reti le, no, dia yang ngaji ular om, sura pernah aku tu ni, anjay cipta dia tu buku dia hoja le, madu bau tu katuk dah siapa, di bawah tu tu dia dia, dia hoja le. Pajak dia hari ni kan tu, terus ada urusan ni jauh lah tu, tu leh wujud dia nak apa? Bila aku tuju dah, lomu ni ada, kau yang tu kiri jauh naik surat dia di dalam rumah saya dia kau jam biru, urusan ni ada pajak dia wujud ni nanti bawa bawa. Bila aku tuju dah sudah lupa bawa aku, di tengah wujud ni leh bila nak aku tuju ni jauh ni sudah aku urusan ni nanti bawa bawa. Tu kan, lutut sih nama hukum ni. Tu yang awak alam yang luar, dah mutah ni. Bila ni, lembih mah tahu sah ni resulu makan nasi atau dua lutut sih nama. Oh, yang awak manajer nama hukum no. Yang awak manajer no, semua sih nama hukum. Yang awak sih dia dah ni, dah mutah malu ni. Bila ni cang dah dua lutut yang mana. Aku biasa biar kan nilai nilai dia. Lutut sih yang malu, bila nak bangun, tengah wonder ni, jujur luar ni, sangat luar ni, jujur luar ni. Piala tu ada, ujian dia tinggi mana orang, piala ni jitu tinggi. Tu, tapi muda ni yang bangun, susah yang malu orang ni. Tu mianu ni puni bangun, no, thakai sih yang malu orang ni. Kalau bila bangun ni jujur luar ni, tu leh yang mana ni luar ni, di ni leh mesti sampai yang cemas, yang lejar, no mana ni. Tu lara mana ni bangun, pun jauh lara dapat mana ni. Kita bongjang mau mana pun, ini hotel mau main solusi. Di sana tu duduk apa? Di sana duduk apa? Aku, ni sebabnya sih, aku jauh lah dekat sana. Di lain kau ni jauh lah. Dengan wood ni, bila tu bangun tujuh lo jauh ni, ada tu ingat apa? Tu aje mula eh hong tu, barang pun, barang. Tu ya, abis ni abis puji, wajib sih dijalani.
เออพ่อนี่วานี่ก็เมสิดิบ่เนาะเออตุ๊ดาลิเนี่ยกล้วยกาแก่ดาสนิทๆจ่อจาไปซะเนาะบ่ต้องตีรอบ่เนาะตางก็เลยเป้เนาะวี้กว่าตั้วไปซะเนาะป้ากูบ่ต้องตีรอบดิบ่เนี่ยป้าก็เออตุ๋ไอ้วานี่เฉยมาตุ๋เนี่ยอมีแน่พี่ก็ตุ๊ญาไอ้กูแน่ๆนี่ก็ตองซ้านี่ไปแล้วเปลี่ยนมาได้ไข่ก่อนเนาะ ทำไมนี่ฤาโกนี่ฤาสัญญุนี่ฤาไล่ตองซ้านี่ฤาว่านะป่ะพวกนี้ตองซ้าพี่แล้วไอ้ตุ้ไอ้นายยังกูมีพี่แล้วนี่ฤาตุ๊ญาเนี่ยไอ้นายยังนี่กูมีพี่แล้วค้านนี่แต่เฉยก่อนไอ้นี่เฉยมาตุ๊ดาเนี่ยไม่หยอกกว่าแต่ตุ๊ดาเนี่ยไม่เปียวเนาะตะกะมาจีอู้เซียนตะกะมาจีเนี่ยต้าบาตะกะจีเนี่ยต้าบาลูกอู้เซียนไม่เปียวไม่เปียวเว้ยแต่ตะเบกลิป้าให้พี่แล้วอโพจีพวาจีเนี่ยฉิมาแยกเนี่ย ไอ้ดอกพ่อนี่พ่อนี่ก็เมสิเลยมองดากระจังมันไม่มีรอดอะไรแต่เจ้าเนาะสงแขกกูรอรู้เทนี่ล่ะพี่ผู้ใหญ่ป้าอู้เซงก็ไม่มีเนาะสงแขกกูรอรู้เทนี่ล่ะสงแขกกูรอรู้เทนี่ในการจะเช่นเนี้ยตะบี้รอรู้ได้เลยเช่นเนี้ยกูตุโกนี่ได้ตากูมารองซ้าเสียไม่ใช่กูเช่นเนี้ยอีแต่กระโดดซ้อมมาเช่นเนี้ยเนาะเช่นเนี้ยกูดูเสียบ้ามาไม่ใช่กูตะบี้รู้เลยป่ะ กูเราว่าซ้าเสียไม่ใช่หรอกต้องซ้าเนี่ยอะไรเปียก็จะเช่นเนี้ยกระโดดซ้อมมาเปียรถได้ยินกูจ่อมาเปียสุดท้ายพ่อจีก็ชอบท้าไล่แกกูต้าเสียเนี่ยไปแข่งซ้าไหนกูจะได้ชิมมาเปียเลยตุ๊ดต้าอู้เซงลาดาลงมาไม่มีชาวพี่ขาซ้อมมาแต่มาเล่าไหนกูตู้อเมพ่อจีจะซ้ากูจ้าเลยอะไรกันมาตุ๊ดต้าอู้เซงเนี่ยแข่งซ้าไหนพี่จ้าลาลีเนาะไม่ได้ยินไม่ได้ยินจ้า สั่นเลยที่ที่เดียวอัดเอาถามไปไหมบอกมาแค่นั้นไหนคิดว่ากูอัดเอาแต่เดียวยกตัวอะไรตัวบ่บ่ดีบ้านเลยพัฒนาเปลี่ยนตัวอะไรก็พอชีวิตนี่ที่ทุกคนว่าจะแต่ประตูมาเปลี่ยวดีอยู่เนาะแต่กรรมการอุ้งเสียแต่กรรมการตามมาแล้วมาเปลี่ยวแต่กรรมการตัวเล็กๆนะกูอุ้งเสียน้ำมันเลยมันเลยตัวเองสุดยอดแล้วก็ทัดตัวเช่นเดียวแต่พี่เราดูการีซ้าเสียกูไม่ชิวเสียแต่เช่นเดียวเนี่ยพนุนให้กูแต่เช่นเดียวเราแต่งจ้าเสียชอบ มาจ้าวอุ้งเสียงเลยอ่ะแต่ที่อาจจะถ้าชอบแบบนั้นเช่นเดียวกระโดดสมาร์ทยาที่พี่รู้กูได้ก็สายแม่ต่อยแม่บัวยองนี่นะเช่นเดียวกูฟ้ามาไม่รู้ไหนกูเช่นเดียวชอบแบบนี้ชอบชอบมาจ้าวอันนี้แบบพี่มาทางนี้แหละพูดที่ตัวพี่อันนี้เนี่ยเหนียวเหนียวเนี่ยที่อุ้งเสียงอ่ะต้องการที่จะชอบเราแบบตัวอุ้งเสียงมารู้ยังตาอุ้งเสียงแบบเช่นเดียวกันไม่ตีอยู่เนี่ยตอนนี้เรื่องเวลาโอ้ตัวก็จะกลับไปเหมือนตัวอย่างเดียวเลยอ่ะเนาะตัวก
Aku lau tu lu sih, di kuro, jual lau sih lau bi. Tu, pelajar macam ni lah. Aku lau tu lu sih, di ubi sih lau sih lau bi. Kalau tak macam sih, macam ni mana? Tua cik dah mau, wajib dah mau, ni kerja dah mau tu lah. Rame ui ya. Ni ni kerja tua bilam, ni nak buat macam ni lah. Okay, ngaji juga jauh dia ni. Ngaji juga jauh dia tu, ambil yang mana ni? Okay, dah kalau tak ubi sih macam tu, cuci macam mana? Muro rame muro. Ni jiwa mana? Lule bilam muro rame. Tak uzen dia, baru kupjat hari, aku mahu lah ni sura mana balik di sini dua orang. Tadi si mabertu pengin lah laji bila, okay, baru dalih balik sura. Lemian ni baru, no, ni jiwa mana, ni ngurut apa, dalih ni macam mana, dalih ngurut apa, ram dalih tu ni baru, ni apa macam ngurut ni jadi. Ayo, tu kan itu dekamai itu, di ni kan jadi buat ni, uzen lalu tu ni, uzen songkai tu ni, tu muka buat ni, uzen tu muka buat ni. Uzin song kaji ni, pun ini sudah pasal ni masih uzin kan? Pasal ni masih dong, lima lima orang lalu lima ni, song kaji mana? Dong pasal ni masih uzin, yang sudah kurang ni cecah dulu lembaga uzin, song ini cecah dulu lembaga uzin, siapa yang baru lembaga? Pun ini sudah pasal ni masih zina baru lembaga, cecah dulu lembaga, lima lima orang lalu lima ni, song kaji mana? Dong ini pun song kaji apa? Jalan ni usah ni kami baru ni uzin. So kan bapa jalan ada usaha bari tu, bila ni sanu cina guma tu asal, no, ku sanu cina tu jiran mau guna bila ni, tu urip saya tu ya bila ni. Jika rumah ni tu lagi, mau ni bila ni bila ni kau tu ni so ni he ni bila ni kau tu, no, bila ni sanu cina ni semua tu, ni ajaib usaha. Anu bila ni tu, no, siwa ni bila ni lu ada so ni. Sungkan dulu betul, ibarat lo bahkan, ini mana, ibarat itu, siri ibarat itu, lu kan bina.
na awo sari ribari ma awo sari mishi usoi ndu tu wa dwa yala re pei sa kwa no shi ke dong na te ngai ni lure ka ma di ni ke lu chobi ta te ngai lu la ma ho di ni ke aro sai ma chobi ta ri be shi ke dong na pei sa ri lu la ku ma ku te ngai chou wa re ku ma ku si su bi we ya la ni no pei sa ku be lu la aro ye hai ma tu wa dwa no pei sa ri ba ni yala ri soi tu mu wa ku tu ye a me be ri ku pi de เอออเมเบรีวุ่นโลห้องมาบีဆိုတဲ့ခါမှာအဲ့ဒီဟာကိုတော့ဖတ်တဲ့ကိုအနေနဲ့ကောက်ပြီးတော့ချော်ဖုတ်ပြီးတော့စေးဆိုးပြီးတော့ပြန်ဝတ်တာ။အဲ့တော့မိဘတွေရဲ့အကြံအဝတ်ဟောင်းတွေကိုပဲကိုဝတ်တာ။အဲ့တော့အဲ့ဒီရဟန်းကြီးအစားကောင်းမစားရဘူး။မိဘတွေအကြံပဲစားတာဆိုတော့အစားကောင်းမစားရဘူး။နောက်အဝတ်လည်းတော့ကောင်းမဝတ်ရဘူး။မိဘတွေဟူပြီးသား။နောက်အင်းကြီးအဟောင်းတွေကိုစိုးအဟောင်းတွေကိုပဲသ
ဒီမှာတပါးလို့ပြတာဆိုတော့လေတပည့်တပည့်နဲ့အဲ့ဒီရတဲ့ဘိမ့်ပိန်လာဆုံးမဝမစားရဘူးအခါကြီးဆုံးမဝဘူးလို့ပြောတယ်ဆုံးမဝဘူးတော့တပါးသားကိုတောင်းရောက်ပြစားရတယ်အမေကိုလည်းကြွရတယ်အဖေလည်းကြွရတယ်သူလည်းစားတာဆိုတော့ဆုံးမဝဘူးတော့အဲ့တော့ရဟန်းတော်တွေကသတိထားမိတယ်ဒီဥစ္စာတရတဲ့ပိန်တဲ့ပိန်လာတယ်ဆိုသူ့ကိုပြည့်စင်များချင်းရောဂါဖြစ်နေလို့လား ရှင်များမှာယောဂတစ်ခုခုရှိနေတဲ့တင်တယ်တပည့်တွေနဲ့ပိန်လာတယ်မဟုတ်ဘူးရှင်များကြီးတပည့်တော်ကဘာယောဂမှမရှိဘူးတပည့်တော်ကအမေနဲ့အဖေကိုလှုပ်ကြည့်နေရတာဂျာသမယာအားလုံးကိုမိဘတပါးကိုကြွေးတာမိဘတပါးရောစားလို့ကြံမှပူမှတပည့်တော်ကစားတာအဲ့တော့တပည့်တော်ကဆုံးမဝဘူးရှင်များဆုံးမဝတော့တပည့်တော်ကအဲ့လိုပိန်လာတာဆိုတော့ရဟန်းတော်တွေကတာလို့မပေါ်ဘူးဖြစ်တယ်လားဖြစ်တယ်လားဟုတ်ရှင်များတခါတခါမှနေက တန်ခါအတွက်လူသားလေးအရှင်ကဘာလို့ဒီကောင်ကိုပေးရတာလဲပစ်တင်ကြတာဝိုင်းပစ်တင်ကြတာနော်သာသနာတော်အတွက်လူလိုက်တဲ့အဝတ်ကိုအရှင်ကဘာဖြစ်ဖို့ပေးလဲနော်သာသနာတော်အတွက်လူလိုက်တဲ့ဆုံးတွေခက်ခဲခေါ်စဉ်အာဟာရတွေကိုအရှင်ကမစားဘဲနိဗ္ဗာန်တွေကိုပေးတယ်ဒါတရားဓမ္မတွေရဲ့တရားတရားကိုအရှင်ကဖြည့်ဆည်းနေတာပဲတရားတရားနဲ့လူထားတဲ့ပစ္စည်းတွေကိုအရှင်ကဖြည့်ဆည်းနေတာဘုရားတို့ရဟန်း
ดูดีกว่าไปอย่างนี้ดูดีกว่าไปอย่างนี้แต่การเรามาเรียนแต่เราเรียนเนี่ยดูได้เป็นสิ่งที่ผมเชื่อใจเราทำได้วิริโรยาอาเบตินะครับแต่เจ้าอย่างนั้นเราเรียกว่ามีบ้านเราบ้านกูดูได้อุ้งเส้นกูตาดูมาก่อนเลยพี่กูไว้เกย์ใจพี่ติดใจเช่นนี้ก็ตาดูนั่นแต่ไม่ต้องไปเนี่ยมีบ้านเราไปเนี่ยตลาดสุดที่ต้องไว้พี่ติดใจแต่ในเรื่องนี้เราอุ้งเส้นเรียนเลยตัวมันอันลูกสุขันมาช่วยเนี่ยมีบ้านเราบ้านเราจะไปยังไงมาบ่ แต่อุ้งเส้นนี้ก็มีเอาเก๋พี่ติดเชื่อไหมพี่ติดเก๋เชื่อไหมพี่ติดเก๋ยังไงเราไม่รู้ที่จะมาเป็นสุนีย์ตัวตุ้มยาหรือยังไงนี่เก๋นี่ได้ชาร์จกันดูว่ามีบารีวัสดุขันจุ้ยเลยแต่เราอย่างนั้นเราเรียกว่าไม่จริงนะพี่ไม่จริงนั่นหรอพยายามวัดใจกันไม่ทราบพี่อุ้งเส้นนี้จะมาหาลีตัวจุ้ยได้ที่สิ่งเดียวมาต้องไม่เนี่ยมีบารีวัสดุขันจุ้ยเลยใช่ไหมพี่แต่ถ้าเช่นนี้คงสมมาบอกอุ้งเส้นตัวพี่ก็ขอใครนะบอกโอเคไอ้ที่อ
ကျောင်းသားတွေကပြည်ရာတွေကိုပြည်ရာတွေကိုမတုံးမဲ့နဲ့သူများတွေကိုချက်ပေးနေတယ်ဆိုတဲ့မှန်ပါဗျာဒီလိုပြီးပါတယ်ဗျာဒီဘောင်နဲ့ဘသူ့ကိုပြီးတာလဲဒီလိုရဲ့ကြီးကိုရှင်ပြီးပါတဲ့ဘာကိုပြီးတာပါဗျာအဲ့တော့ဘုရားကတာလို့ခေါ်တယ်ရဲမွေတွေအရာကသူကမိဘတွေကိုပြီးလို့ရတယ်နောက်တခါကျောင်းသားတွေနဲ့ကျောင်းသားတွေကပြည်ရာတွေကိုပြီးလို့ရတယ်တော့ဒုက္ခရောက်နေတဲ့ပုဂ္ဂိုလ်တွေကိ
So anu mah mau bayar dicah, pisih lima negara mah, dicah negara mah dia lebih rumian. Macam negara mah sih ni tu sih, pisih lima negara negara mah sih dia lebih kau. Tapi saya biar aku bima aku biar dia jual negara taruh kau nak bawa, kau ni bima nak bawa aku, justru tu je dia sudah ngapir aku yang lese me, biar aku taruh kau ni, biar aku yang lese me, rujuk lagi jual, jangan dia anu bazar pekong dia, biar aku negara taruh kau ni sudah, bazar pekong dia. Kalau yang buat ni, bima aku, kalau tujuh tahun mana ini, dia mesti ambil. Ngapir ni, ngapir ni, orang buat apa? Barang ini sih nunggu. Bima ni bawa, dia juga tujuh kali ambil, so dia mesti ambil. Tuan nak tambah sedap buku, orang buat macam macam. Ada biasa nak tambah ni. Yang buat ni, bima ni bawa, tujuh tujuh tahun ni, cakap mah kau dah tu jalan, no? Songkang ni lah tujuh tahun ni jalan, no? Bima ni bawa ni.
เออดิฉันก็เลยเปล่านะบางคนได้สรุปดาษาวิบากนี่ซินแยนี่มันไม่หกูล่ะป่ะตะเกยวิบากนี่ก็ฉันตานี่ได้สรุปชื่อเองป่ะไอ้โหลปี้ก้าวมามาล่ะหลบไปได้สาธุมาบ่รู้เปล่าก็เลยสรุปโอเคอยู่ดิวิบากนี่ก็บะยินขึ้นนี่ได้สุบาป่ะอลนฉันตาได้บะยินจี้ขึ้นนี่ได้บะยินขึ้นนี่ก็สิเนาะกูต้าอุปสงค์เนี่ยซ้อมกูซ้าขึ้นมาได้สรุปปี้ก้าวนี่เนาะอาจารย์สุรากวิบากนี่ซินแยจริงฉันตาจริงอ่ะอีกไม่จ๋า วิบากนี่รู้ชื่อได้ส่วนปี้ก้าวเนี่ยส่วนก้าวเนี่ยเนาะเสียได้วิบากกูมาส่วนก้าวเนี่ยฉันน่ะได้วิบากกูไม่ส่งก้าวกูหรอกดิโลมะหุบ่าวฉันน่ะได้วิบากกูเลยส่งลงอย่างเลยเสียได้วิบากกูเลยส่งลงอย่างเลยปิดไม่ชื่อซะวินิจฉัยอย่างปิดไม่ชื่อซะก้าวเลยพระสัพพะยะเลยสาธุขอเลยพอถ้าจะอุปสงค์วินิจฉัยอย่างเนาะอุทัศเสียไม่รู้เนาะปัสสัยนี่บาดนี้ไกลเสียไม่รู้ไว้น่ะวิบากนี่กูปิสุรจุโลอย่างเลยเจ้ามาขอทานลงอย่างเลยส่งขันจ
ဒီနေ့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 ဒ
ด้วยอนุญาตจากพระองค์ญาณนะจิตตังกันติกันติเชิญพระญาณเชิญพระญาณญาติพี่น้องทุกท่านญาติพี่น้องทุกท่านอีมหาวิหารเจ้าท่านใดอีมหาวิหารเจ้าท่านใดเรียนต้องดอมูจากงดอจาจาสาเดชาจาสาเดชแฟนอาโดชินดุญะดูอาดุญะดูอาโมญะดอโมญะดอแค่เวบอเซนิตะกวาแค่เวบอเซนิตะกวาตังอาโดดุนิ นัสสะโตอิสิริวะอลูโรโกอิสิริวะโยติสวาโยติสวาอุรัญจะบาลุงอิอุรัญจะบาลุงอิชินเตยาชินเตยาอิกุโตกังหุติอิกุโตกังหุติเนปะยอกจังเนปะยอกจังทัพพะกังติทัพพะกังติทัพพะสีตาทัพพะสีตาอิชินเตยาอิกุโตอิโพภากะโกโพภากะโกวิภาสยาวิภาสยาตังกาโดอปอง ภายกาไดกัมมะอปังนะอปังในตะกวาตะตะวาอุตตมยะโตอาตะตะวาอุตตมยะโตอาญาปิเวจะบากุอิญาปิเวจะบากุอิญาญาจะอยู่ญาญาจะอยู่จัมมาจะติจัมมาจะติจัตตาจะติจัตตาจะติวัตตาจะติวัตตาจะติจะบาสิโมอาโลอาโลตาจะตะเมอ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 ะ ยอมุจจาระตาติตาติตาติอาโมตาจาระเมีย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 ยอมุจจาระตาติตาติตาติอาโมตาจาระเมีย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 ยอมุจจาระตาติตาติตาติ Gracias.